coronavirus ကိုအလုံးတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှ Fito COVID-19 ကရောဂါကာလအတွင်းအယဝရီတိုင်းမှာညမထွက်ရအမိတ်စတင်ထုတ်ပြန်တဲ့နေ့ကစပြီးတော့မလိုက်လာတဲ့သူတွေကိုအရေးယူတာဟာဒီကနေ့အထိ39ရှိပြီလို့တိုင်းရဲတပ်ဖွဲ့မှုရုံးကနေသိရပါဗျ။အယဝရီတိုင်းမှာညမထွက်ရအမိတ်ဟာဧပြီလ18ရက်ကစတင်ပြီးတော့အသက်ဝင်နေတာပါ။ညမထွက်ရအမိတ်ကိုမလိုက်နာလို့အရေးယူတာကတော့ရာဇသက်ကြီးပုံမှ188နဲ့အရေးယူတာဖြစ်ပြီးတော့အရေးယူခံရတဲ့သူတွေထဲမှာနှင်းတရခရိုင်ကအများဆုံးဖြစ်တယ်လို့လည်းသိရပါဗျ။ကျွန်တော်တို့ကအနုညံ့ဆုံးနဲ့အညင်သာဆုံးပေါ့ဗျာကျွန်တော်ဆိုင်ရတဲ့အကုန်လုံးစုပေါင်းပြီးတော့မှဒါဆွေးနွေးမယ်ဟောပြောမယ်ကျွန်တော်တို့ရဲ့လုပ်ငန်းစဉ်တွေကိုချပြမယ်ဒီဟာတွေကအနေကင်းအောင်ကျွန်တော်ဆွေးနွေးနေတယ်ဆိုတဲ့အကြောင်းလေးကိုသူတို့သိသွားစေဖို့ဟောပြပါမယ်အဓိကကတော့ကျွန်တော်တို့ဒီဟိုညမထွက်ရအမိတ်ဆိုတာကလည်းကျွန်တော်တို့ကပြည်သူတွေကိုချုပ်ချယ်နေတာမဟုတ်ဘူးညမထွက်ရအမိတ်ချုပ်ဖောက်မှုမှာပသိမ်ခရိုင်က17ဦးကိုထောင်ဒဏ်2လစီနဲ့ဟင်းသရခရိုင်က26ဦးဟုတ်ကလေးကတဦးနဲ့ညောင်တုံးကတဦးတို့ကိုဖမ်းဆီးအရေးယူထားပြီးတော့အလုံးမဲ့ထောင်ဒဏ်တစ်လစီချမှတ်ထားတယ်လို့သိရပါဗျ။